ကျွန်တော်ဖရာသခင်နဲ့အတူရှိခြင်းကအမြဲတမ်းရှင်လာတယ်အာမင်အာမင်အိမ်ငိုင်းလည်းအိမ်ငိုင်းလည်းရတယ်အိတ်ပြလိုက်အာမင်အဲ့မှာယူပါရရတယ်ဟုတ်တယ်ဖရာကြောင့်ထဲမှာအိတ်သွားတာလေအဲ့လိုက်ညာထလိုက်ခွန်အားတင့်နဲ့ပြန်လို့အာမင်အဲ့တော့ဆိုကင်းလောက်ခေါ်တယ်ဘယ်လိုရှိမှသာရတာကျွန်တော် experience ဒီမှာကျဆိုကင်းတင်တော့ဒီကြီးချမပေးရဘူး။အញ្ញအိတ်ကြ။ဘူးချင်မတော့ဟောက်ကြတယ်စတူဒီယို။ cooking ကတော့တော်ဟောက်။ hallelujah ။ဘုရားရှင်အင်မတန်မှကောင်းမြတ်တဲ့ဘုရားဖြစ်တယ်။ကျွန်တော်တို့ဆရာတွေလာတဲ့အခါမှာခွန်အားတွေအများပြည့်သွားတယ်လို့ရှိတယ်နော်။ပြန်သွားလို့တပတ်လောက်ကြာရင်ကောင်းပြန်ရောက်ပါဖြစ်ဘူးလားဖြစ်ပါဖြစ်နေဆုံးလားဖြစ်တော့ဖြစ်ဆဲလားဖြစ်အောင်ပါလားဖြစ်အောင်ပါလားဒါပေမဲ့မဖြစ်ရတော့ဘူးဘာဖြစ်လို့လဲလို့ပြောတဲ့အခါမှာကျွန်တော်တစ်ခါလေးမှာဘုရားရှင်ဆံငတ်ချင်းတက်တာရှိတယ်ကောင်းတယ်အရင်ကောင်းတယ်ဆံငတ်ချင်းရှိတယ်ဒီမှာရှိရှိတဲ့ညီကောင်မောင်မတွေဆံငတ်ချင်းရှိတဲ့ဘုံမှာဘုရားသခင်ဝါဆိုကြွေးတယ်အာမင်မောင်ကလုံးနဲ့ငားတဲ့ကောင်အဖင်ဘုရားခင်ကဘလို့ဘလောက်ကိုကြွေးလဲ9000မိန်းမနဲ့ကလေးမပါဘူးနဲ့ယောက်ျားကြီးပဲမင်းမမေမိန်းမနဲ့မိန်းမနဲ့ယောက်ျားမပါဘူးလေးလေးလေးငားတော့မိန်းမနဲ့ကလေးမပါဘူးနဲ့ယောက်ျားကြီးပဲငားတော့ကြွေးတယ်အဲ့ဒီကြွေးတာကဘာလို့ကြွေးတာစားတဲ့အချိန်ရောက်ပြီဆိုတာခရစ်တော်သိလားသူတို့ကစားနေပြီလားစားနေပါဘူးတနေ့ရုံလိုက်လာတာစားနေပြီဟာမလားစားလာမှုပေါ်မှာဘုရားခင်ကဝါဆိုချွေးတယ်ပိုရှာနဲ့ဖြီးတော့ဘုရားခင်ချွေးတယ်ဘုရားရှင်အာမင်အာမင်ကျွန်တော်ဗာပြောချင်တယ်ဆိုတဲ့အခါမှာအသက်တာမှာအခုဆရာတွေလာတယ်တကယ်ဆရာတွေဒီမှာပို့ဆောင်လာတဲ့ဆရာတွေကအဲ့ဒါမြန်မာပြည်သွားကြည့်မတွေ့ရတဲ့ဆရာတကယ်ပြောတာပါဘုရားခင်ကဒီမှာရှိတဲ့တင်းတော်တွေဘယ်လောက်ချစ်လဲဆိုတာဒီနေ့ရန်ရှင်အဲ့ဒါအပြင်ပေါ်ပြဆရာတွေရောက်လာတယ် special တွေကျွေးတယ်တကယ်အကောင်းဆုံးနေကျွေးသွားတယ်အဲ့ဒါကိုတိတိဖြစ်စေမတိတိဖြစ်စေပြန်ယူ revelation ပေါ့အတက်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 ဖျားရှင်ပြန်ပေးတယ်ဒီနေ့ကျွန်တော်မှပြောပြောမယ်ဘယ်ကဘတ်တော့ကြေဝါသွားပြီဆိုတာမရှိဘူးဒီနေ့ဆရာတွေလာတယ်ကြော်ယူတယ်ကြော်ယူတယ်ယူရရှိရတယ်အကောင်ယူတာပဲအကောင်ယူတယ်သူငယ်ကဲတော့ခိုင်းဆိုအဲ့ဒါပြောတာ you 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 ထား you တော့အတက်ကမှပြန်လဲပြီးတော့အဲ့ဒါနှလုံးသွင်းစင်ကြီးစင်ကြီးပြီးတော့မှမိမိရဲ့တက်တာကိုဘုရားခင်ကပြောတယ်နေရခင်ခံကြဖို့အရေးကြီးတယ်နေ့ကျော်ပြပြမယ် experience နဲ့မတော်နဲ့သူများကိုမြင်တွေ့ရတဲ့ပုံစံနဲ့အတုခိုးတော့မပေါ်ဘူးငါရဲ့အတက်တာကိုဘုရားခင်ပြုစီလို့တဲ့အရာကဘာလဲဆိုတာကိုနေ့တိုင်းသိဖို့အရေးကြီးတယ်နေရစင်တိုင်းမှာဘုရားသခင်ကမိမိအတ္တတာကိုဘယ်လိုလုပ်စေချင်လဲဆိုတာမိမိအတ္တတာသိနေဖို့လိုတယ်အဲ့ဒါအပ်ဒိတ်ပဲအာမင်အပ်ဒိတ်လုပ်အာမင်နေရစင်တိုင်းမှာဥမာမောရှိကပထမတစ်ချိန်မှာဘာသွားလုပ်လဲကြောက်ကိုဒုံးနဲ့ရိုက်တယ်အဲ့ဒီ experience တိုင်းမှာဒုတိယအချိန်မှာကြောက်ကိုဒုံးနဲ့သွားရိုက်တဲ့အခါမှာခန္ဓာပြီးမဝင်ရတော့အဲ့ဒီ experience နဲ့လုပ်လို့မရဘူးကျွန်တော်တို့ဟုတ်လားဘုရားသခင်ကနေ့တိုင်းမှာဗာပြောလဲအဲ့ဒီပြောတဲ့အရာကိုသိပြီးတော့ကျွန်တော်လုတ်တက်ဖို့အရင်ကြည့်တယ်မနေ့ကပြောတာဒီနေ့ပြောတယ်မလို့ဘူးဒါကြောင့်ဘုရားသခင်စကားတန်ကြားတက်ဖို့အင်မတအရေးကြီးတယ်နေ့တိုင်းမှာဘုရားသခင်စကားတန်မကြားတိုင်းမနေ့ကအရာနဲ့ဒီနေ့ကျွန်တော်သက်ရှင်လို့မရဘူးမနေ့ကရတဲ့ခွန်အားကမနေ့အတွက်အရင်ကောင်းတယ်အဲ့တော့ဒီနေ့အတွက်မကြူလာနဲ့ဒီနေ့မှာဘုရားသခင်ပေးတဲ့အရာကိုကျွန်တော်တို့ဆုံးရှုံးသွားတတ်တယ်အဲ့လိုနေ့ရစင်တိုင်းမှာဖျားပေးတဲ့အရာကိုမရမရလာပဲနဲ့ကိုတိထားတဲ့အရာလေးနဲ့ပဲဆွဲပြီးလာခဲ့တဲ့အခါမှာတဖြည်းဖြည်းနဲ့ခန်းချောက်လာတယ်ဝိညာဉ်ရတ္တမှာတဖြည်းဖြည်းနဲ့ဝိညာဉ်ရတ္တမှာခန်းချောက်လာတယ်ဥမာဆရာကြီးလာတယ်ဆရာကြီးလာတယ်ဘူးစလာလုတ်ပေးတာအဲ့ဒါဘူးစလုတ်ပေးတာနေ့တိုင်းကိုကအစားအပုံမှာစားနေဖို့အရင်ကြီးတယ်နေ့တိုင်း daily bread စားနေဖို့လိုတယ်ဘာလို့ဖျားရှင်အတမွေးလောက်တော့စာကိုဟာလာနေ့ရစင်တိုင်းပေးသနာပါတရက်ပြီးတရက်တရက်ပြီးတရက်မနေ့ကငါသမီးစားပြီကွာဒီနေ့မစားတော့ဘူးဆိုတဲ့လူရှိလားမ
ရှိဘူးဒါပေမဲ့ကျွန်တော်တို့ကပုံမှန်ကျမ်းစာဖတ်တိုင်းဖယားစကားတန်နဲ့ဖယား revelation ရတာမဟုတ်ဘူးကျမ်းစာဖတ်တိုင်းရဝိညာဉ်တော်ရဲ့ဖွင့်ပြခြင်းရတဲ့အတ္တတရှိမှတနည်းအတာအတွက်လုံလောက်သွားတာအဲ့ဒီနေ့ကအတိတ်ပဲရရှိတယ်ဝိညာဉ်လည်းပြောမဟုတ်ရင်ဝိညာဉ်ပြောလားမပြောဘူးလုံးဝဝိညာဉ်မပြောတဖြည်းဖြည်းနဲ့ကြော်ပြပြမယ်ဆရာတွေလာတင်သွားတဲ့ခါမှာအဲ့ဒီဆရာတွေပေးတဲ့ခွန်အားနဲ့တော့ကိုသွားလို့ရတယ်ဒါပေမဲ့ daily မှာကိုယ့်ကိုဖယားတခင် personally စကားပြောတာမရှိနိုင်ရင်တဖြည်းဖြည်းနဲ့လူဘာဖြစ်လာဝမ်းနေချင်းကိုကုန်ဆုံးလာတယ်ဟမ်ဝမ်းမြောက်ခြင်းဝမ်းမြောက်ခြင်းနဲ့ကုန်ဆုံးပါเนาะဒီမှာဝမ်းမြောက်ခြင်းနဲ့ကုန်ဆုံးပါဟုတ်တယ်ဆက်နေတဲ့ထောက်ပြခါလေးမှာဝမ်းနေခြင်းနဲ့ကုန်ဆုံးဝမ်းမြောက်ခြင်းနဲ့ဘာဖြစ်လာလဲကုန်ဆုံးလာတဖြည်းဖြည်းနဲ့ဘာဖြစ်လဲအဲ့ဒီမှာဖြစ်လာဖယားသခင်ကိုကိုရှေးဦးကရည်ရွယ်ထားတဲ့အကြံစီကိုမသိလာတော့တဖြည်းဖြည်းနဲ့ဖယားသခင်ကိုပေါ်မှာပြုတ်ခြင်းနဲ့အမှုကိုကိုမသိရခြင်းအကြောက်ရဆုံးမကြီးကိုမောင်းမှာတော့အဲ့ဒါတေးရတာထပ်ကိုကြောက်ရကောင်းလူတွေကတရားအကြောက်ဆုံးလို့ထင်တယ်မဟုတ်ဘူးဖယားသခင်ကိုယ့်အပေါ်မှာပြုမဲ့အကြံစီကိုကိုမသိရခြင်းအကြောက်ဆုံးဖြစ်တယ်ဒီနေ့အတွက်ဖယားသခင်အသက်ရှင်နေခြင်းတဲ့အရာကိုကိုတိဖို့အရာအရေးကြီးတယ်ဟုတ်လားဟုတ်ကဲ့ဒါကြောင့်ဆရာတွေလာပေးတဲ့အခါမှာအားတွေတော့ဖြစ်သွားတယ်ဒါပေမဲ့အဲ့ဒီအားလေးနဲ့ဆက်သွားတဲ့အခါမှာကြာချိန်ကြတော့ဘာဖြစ်လဲဟမ်ရော့ပါလေမခံဘူးကျရှိမှာကာအဲ့ကမှာတပြေးနဲ့လိုရပါဖြစ်လာတယ်လားဘုရားကျောင်းမှာတမျိုးအိမ်မှာတမျိုးအလုံးမှာတမျိုးကျောင်းမှာတမျိုးအဲ့လိုဖြစ်လာတာတမျိုးတွေဖြစ်လာပုံစံမတူလေဟာဆောင်မှုတွေပါလာတယ်မဟုတ်ဘူးလားဟာဆောင်မှုတွေမပါလာဘူးလားဟာဆောင်ရတဲ့အတ္တကကောင်းတာမကောင်းဘူးတကယ်မကောင်းတာကိုမပျော်ပဲနဲ့သူများကြားထဲမှာပျော်နေလူထဲသွားပြီးတော့ကိုကဟာဆောင်ပြီးတော့ပျော်နေရတယ်ဘဝကအဲ့ဒါကောင်းလားအဲ့ဒါဘုရားကကျွန်တော်တတ်တာလို့ချင်လားမလို့ချင်ဘူးကျွန်တော်ကိုစစ်မှန်ဆိုဝမ်းမြောက်စေခြင်းနဲ့ဘုရားဖြစ်တယ်အာမင်အချိန်တိုင်းမှာကလည်းခုံနဲ့ချီးမွမ်းဖို့ဘုရားလိုလို့ရှိတယ်အာမင်ဒါပေမဲ့ကျွန်တော်သူများခုံလို့သာလက်ခုံနေရတာဒါပေမဲ့ကိုယ့်ထဲမှာတကယ်ပျော်လားပျော်တဲ့အချိန်ရှိတယ်မပျော်တဲ့အချိန်ရှိတယ်ဟုတ်ဘူးလားမလေးမညာပြောကြည့်ပျော်တဲ့အချိန်ရှိတယ်မပျော်တဲ့အချိန်ရှိတယ်တခုခုကိုယ့်ရဲ့နော်ကိုလိုချင်တဲ့အရာတစ်ခုကိုရလိုက်တဲ့အခါမှာအဲ့ဒီပျော်ရွှင်မှုကိုဘုရားကြောင်းထဲမှာလာတော့ကိုကပျော်လိုက်တာမရှိဘူး။ဒါပေမဲ့စစ်မှန်တဲ့ပျော်ရွှင်မှုကအပြင်ကမလာဘူးအထဲကနေဖြစ်တာ။အထဲကနေဖြစ်တာ။အဲ့ဒီအထဲကဟာကလေလှုပ်ယူလို့မရဘူးဖြစ်နေတာအဲ့ဒါ။ဖြစ်လည်းဖြစ်တော့လူကလေဘာလို့လို့ပြောနေတာ။ဟုတ်လား။ကိုသူများချစ်တာမချစ်တာမသိဘူးကိုပြုံးပြနေတာ။ဖြစ်နေတာသူများအမြင်ကတ်လာအောင်ကိုကပျော်နေတာဘာဖြစ်ဖြစ်ဂူးမဆိုင်ကိုပျော်နေတာအဓိကကိုပျော်နေတာ